salo ti to ya mia pin ni ri a ku ga salo pyan le mu mia pin hello mingla ba khmya da ba chin si dai what a faith devotional a si san na pi da ma a long go pyan le chou so chin ma de di da ba ga ni sa pi da ma tin no sin se cha ya ma phit de di devotional di word of faith ဖြစ်ပါတယ်သင်တို့တယောက်ချင်းစီဒိုင်းရဲ့အသက်တာကိုယုံကြည်ခြင်းမြင့်တင်ပေးမဲ့ devotional ဖြစ်ပါတယ်ဖခင်သခင်ကစကားပြောပြီးတော့မှတာမန် devotional မဟုတ်ဘဲနဲ့ word of faith devotional ဖြစ်တယ်လို့ကျွန်တော်ကိုပြောဖို့ no ဆော်လာတဲ့အတွက်ဒီတပတ်ကနေစပြီးတော့မှဒီ devotional ဒီတာမန် devotional မဟုတ်ဘဲနဲ့ word of faith devotional အနေနဲ့ကျွန်တော်ဆက်ပြီးတော့မှဖခင်သခင် no ဆော်တဲ့အတိုင်းနာမည်တတ်ထားတာဖြစ်တယ်ထို့အတူပဲသင်တို့ရဲ့ယုံကြည်ခြင်းကိုမြင့်တင်ပေးမှာဖြစ်တယ်။ဖယားသခင်က devotional အဖြစ်သင်တို့ကိုစကားပြောမှာဖြစ်တယ်။အရောက်တိုင်းဖယားရှင်ထူပအကောင်းကြီးပေးပါ။ဒီနေ့မှာတော့မိသားစုများဖယားသခင်ကျွန်တော်ရဲ့အသက်တာမှာအစဉ်အမြဲရှိစေခြင်းသောအရာကိုပြန်လည်ပြီးတော့မှဝင်ကသက်သေခံပေးခြင်းတာဖြစ်တယ်။ဖယားသခင်ကျွန်တော်ရဲ့အသက်တာမှာအစဉ်မြင့်ခြင်းတာကယုံကြည်ခြင်းဖြစ်တယ်။ဘာလဲ?ယုံကြည်ခြင်းဖြစ်တယ်။အသက်တာမှာအဲ့ဒီယုံကြည်ခြင်းနဲ့အသက်ရှင်လျှောက်လန်းတဲ့အခါမှာဖယားသခင်ဘက်ကကျွန်တော်ရဲ့အသက်တာအတွက်အနာဂတ်အတွက်မလုပ်ပေးနိုင်တာတစ်ခုမှမရှိဘူးဖြစ်တယ်ကျွန်တော်ဖယားသခင်နဲ့ကျွန်တော်ရဲ့အကြတဲ့ကစံရေးအဓိကအရေးကြီးဆုံးညီအာဂျမ်းမာရေးတွေအော်ဂျန်တဲ့ relationship တွေဂျန်တဲ့ကျွန်တော်မြင်တွေ့ဆန်းသက်လို့ရတဲ့ဟိုအရာတွေမဟုတ်သေးပဲနဲ့ယားသခင်နဲ့ကျွန်တော်တို့ကြားထဲမှာအရေးကြီးဆုံးသောအရာသည်ယုံကြည်ခြင်းဖြစ်တယ်။ပြန်ပြောမယ်သင်နဲ့ဖခင်ကြားထဲကအရေးကြီးဆုံးသောအရာတွေယုံကြည်ခြင်းဖြစ်တယ်။ယုံကြည်ခြင်းမပါဘဲနဲ့ကိုးကွယ်ရင်လည်းအတိတ်ပဲမရှိသလိုယုံကြည်ခြင်းမပါဘဲနဲ့ပေးကမ်းလည်းအတိတ်ပဲမရှိသလိုယုံကြည်ခြင်းမရှိဘဲနဲ့ဖခင်သခင်နိုင်ငံတော်မှာဘလောက်ပဲလှုပ်ဆောင်သစ္စာတွေဘာတွေဖြစ်ပေမဲ့လည်းရှိပေမဲ့လည်းယုံကြည်ခြင်းမပါဘူးဆိုရင်ဖခင်သခင်ကအတိအလင်းပြောထားပြီးသားဖယားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးဖြစ်တယ်အဲ့ဒါအကြောင်းဖယားသခင်ရဲ့စိတ်တော်နဲ့တွေ့တော့တာဖြစ်တဲ့ယုံကြည်ခြင်းနဲ့သူ့ကိုအရင်ချင်းကမှသာလင်ဂျန်တဲ့အနောက်ကကျွန်တော်လှုပ်ဆောင်သမျှတော့အရာအားလုံးကသူ့ရှေ့မှာမွေးချိန်တော့ရင်တဲ့အဖြစ်ဖယားသခင်ကဆက်ပြီးတော့မှလက်ခံပေးတာဖြစ်တယ်ဆိုတော့အားလုံးကိုရှုပ်စွာပြောခြင်းပါတယ်အကြောင်းမိသားစုများတင်းရဲ့အသက်တာမှာပြန်ပြောပါမယ်ယုံကြည်ခြင်းဖြစ်တဲ့ဟေဘရဲခန်းကြီး7ငယ်တဲ့မှာယုံကြည်ခြင်းဆိုတာတဲ့မျောလင့်တော့အရာတို့ကိုတဲ့မျက်မှောက်ပြုခြင်းဖြစ်တယ်မိသားစုများတင်းရဲ့အနာဂတ်အတွက်သင်ဘာကိုမျက်မှောက်ပြုနေတယ်လဲတင်းရဲ့အနာဂတ်မှာသင်ဘာကိုမြင်ကျင်တာလဲအဲ့ဒါကိုစင်စစ်မျက်မှောက်ပြုနေဖို့အရေးကြီးတာဖြစ်တယ်ဘာခံစားနေတယ်လဲဆိုတာမျက်မှောက်ပြုဖို့မဟုတ်ဘူးလူတွေဘာပြောနေတယ်လဲဆိုတာကိုမျက်မှောက်ပြုနေဖို့မဟုတ်ဘဲနဲ့အခုလက်ရှိဘာတွေဖြစ်ပျက်နေတယ်လဲအမောက်ပြုတ်ဖို့မဟုတ်ဘဲနဲ့ဖယားသခင်ရဲ့ဂတိတော်ကိုဆွဲလန်းပြီးတော့မှမကြတော့တဲ့အချိန်မှာဖယားသခင်အချိန်တန်လာတဲ့အခါမှာအခုငါမျက်မှောက်ပြုတ်နေတော့ငါဆုတောင်းနေတော့ငါမျောလင့်နေတော့အရာတွေဖယားသခင်ကတကယ်ကိုလက်တွေ့လှုပ်ဆောင်ပေးမှဖြစ်တယ်ဆိုတာကိုအမြဲတမ်းဆွဲလန်းတော့အသက်တာနဲ့မျက်မှောက်ပြုတ်တော့အသက်တာနဲ့အသက်ရှင်စေခြင်းတော့ဖယားသခင်ဖြစ်ပါတယ်အာမင်လူအနေနဲ့တခါတလေကျွန်တော်တို့ညိုးငယ်တဲ့အချိန်တွေရှိတယ်စိတ်တကြတဲ့အချိန်တွေရှိတယ်ပုံငယ်တဲ့အချိန်တွေရှိပါတယ်အဲ့ဒါကြောင့်စာလန်ဆရာကိုတိုင်လေစာလံဆရာကိုတိုင်လေအဲ့ဒါကိုကောင်းစွာကြုံတွေ့ခံစားဖူးတော့ကြောင့်စာလံ၄စနစ်ထဲမှာပြည့်53ထဲမှာဒီလိုပြောပါတယ်အိုးငါဝိညာဉ်သင်သည်အဘဲအကြောင်းညိုးငယ်သည်နိငါအထဲမှာအဘဲအကြောင်းမငြိမ်မဝတ်ရှိသည်နိဖယားသခင်ကိုမျောလင့်လျက်နေလောဖယားသခင်ကိုမျောလင့်လျက်နေတော့ကျွန်တော်တို့အနာအတွက်ဘာမျောလင့်တယ်လဲကျွန်တော်အနာကမှာကျွန်တော်ဘာမြင်ခြင်းတယ်လဲအဲ့ဒီအရာကိုကျွန်တော်အမြဲတမ်းစင်စစ်မျက်မှောက်ပြုဖို့ဖြစ်တယ်မငြိမ်မဝတ်ဖြစ်ရှိလာတဲ့အခါမှာကျွန်တော်ညိုးငယ်လာတဲ့အခါမှာအဲ့ဒီညိုးငယ်ခြင်းနဲ့မငြိမ်မဝတ်ခြင်းတွေနဲ့ဩပဝင်းခြင်းမှာဖြစ်ပျက်နေတော့ခံစားနေရတော့အရာတွေအားလုံးပေါ်မှာမျက်မှောက်ပြုဖို့မဟုတ်ဘဲနဲ့ဂန္ဓီတော်ကိုအမြဲတမ်းဆွဲလန်းအသက်ရှင်ဖို့ဖြစ်ပါတယ်ဖယားသခင်ကိုမျက်မှောက်ပြုပြီးတော့မှဖယားသခင်ကိုမျောလင့်ပြီးတော့မှအသက်ရှင်တဲ့အခါမှာနေတဲ့အခါမှာထဲကမညီမဝတ်ချင်းနဲ့အားလုံးကိုအဲ့ဒီဂတိတော်အဲ့ဒီကဲနှုတ်ကပတ်တော်ကစေးကြောပြီးတော့မှဖေရှားပေးပြီးတော့မှအသက်တော်လန်းစန်းခြင်းအသက်တာနဲ့နာနဲ့ခဲမှဂယုနာတော့အသက်နဲ့အမြဲတမ်းကျွန်တော်တို့ကိုရှောက်လန်းခွင့်ပေးတော့ဖယားသခင်ဖြစ်တဲ့ထိုကဲ့သို့ဖြစ်ဖို့လုံးကအမြဲတမ်းလိုအပ်တာဒီသူ့ရဲ့နှုတ်ကပတ်တော်ကိုနာနဲ့တိုင်းမှာကျွန်တော်တို့စင်ခြင်းအောက်မေ့ဖတ်ရှုဖို့အရေးကြီးတာဖြစ်ပါတယ်။ဘာကြောင့်လဲဖယားသခင်ကကျွန်တော်တို့ကိုနာနဲ့တိုင်းဂယုနာတော့အသက်ကိုပေးတော့
ဲတဲ့နော်ညအိတ်ခါနေ့တိုင်းမှာဂယုနာတော့တက်တယ်ပေးတာမဟုတ်ဘူးနာနဲ့တိုင်းနေ့ရက်တရက်တရက်အစတိုင်းမှာနှုတ်ကပတော်နဲ့စပြီးတော့မှနှုတ်ကပတော်ကိုဖွင့်ဖတ်ပြီးတော့ဘုရားသခင်ဒီနေ့ဘာပြောမလဲဆိုတာကိုစင်ချေအောင်မိတဲ့အခါမှာမိသားစုများမနေ့ကကြားသောတဲ့င်းနဲ့အိုးတလားကကြားသောတဲ့င်းနဲ့မကောင်းသောအထဲမှာပုတ်ပြက်နေသောအရာအလုံးကိုအဲ့ဒီနှုတ်ကပတော်ကဖယ်ရှားဖယ်ခွာပြီးတော့အသက်တော်လန်းဆန်းခြင်းအိုးအသက်တော်ဝမ်းမြောက်ခြင်းသက်သောမျောလင်းခြင်းအသက်သောခွန်အားနဲ့နေ့ရက်စဉ်တိုင်းကိုရှောက်လန်းပေးသောပေးသောဘုရားသခင်ဖြစ်ပါတယ်။နေ့ရက်စဉ်တိုင်းကိုကျွန်တော်တို့ခွန်အားနဲ့အမြဲတမ်းရဲရင်တော့တဲ့နဲ့ရှောက်လန်းစေခြင်းကဘုရားသခင်ရဲ့သဘောတဘာဝဖြစ်ပါတယ်။အဲဒါကြောင့်မိသားစုများအားလုံးကိုပြန်လည်အားပေးခြင်းနဲ့ဒီနေ့သင်ရဲ့အသက်တာမှာအရေးကြီးဆုံးရသည်အဲ့ဒီယုံကြည်ခြင်းဖြစ်တယ်။အဲ့ဒီယုံကြည်ခြင်းကိုဖျက်ဆီးဖို့လို့ကစာရမဏေကကျွန်တော်တို့ကိုအမျိုးဆုံးသောစကားလုံးနဲ့အမျိုးဆုံးသောအခြေအနေတွေနဲ့အမျိုးဆုံးသောအဖြစ်ပြက်တွေနဲ့ကျွန်တော်တို့ကိုတိုက်ခိုက်နေမှာဖြစ်တယ်။တန်တရားမရှိပါနဲ့။တန်တရားကယုံကြည်ခြင်းကိုပြက်ပြားစေမှာဖြစ်တယ်။ပြန်ကျွန်တော်တို့အသက်တာမှာအဲ့ဒီမျောလင့်ခြင်းကိုပြက်ပြားဖို့စာတမ်းမလားလောက်ခတ်လာပြီဆိုရင်တိုက်ခိုက်လာပြီဆိုရင်အဲ့ဒီမျောလင့်ခြင်းကိုကျွန်တော်တို့က give up လုပ်လိုက်ပြီဆိုတော့ကပျောက်ပြီဖြစ်တယ်။အဲဒါကြောင့်အားလုံးကိုအားပေးခြင်းနဲ့တချို့သောသူတွေကြမ်းမာခြင်းမျောလင့်ခြင်းဖြစ်မဲ့တချို့သောသူတွေငွေချေးမျောလင့်ခြင်းဖြစ်မဲ့တချို့သောသူတွေသားသမီးလိမ်ရလိမ်မာရေးချရေးအတွက်မျောလင့်ခြင်းဖြစ်မဲ့တချို့သောသူတွေအတွက် relationship ဖြစ်မဲ့တချို့သောသူတွေကြောင်းပညာဖြစ်မဲ့တချို့သောသူတွေအတွက်လုပ်ငန်းကံကံဖြစ်မဲ့ any area no any area မှာမိသားစုများအားလုံးကိုအားပေးခြင်းနဲ့ keep the faith ဆက်ပြီးတော့မှယုံကြည်လျက်ထိုဖယားသခင်ဂတိတော်တွေကိုစွဲလမ်းပြီးတော့မှဖယားသခင်ကိုသာမျောလင့်မှာလူကိုမျောလင့်တယ်ဆိုရင်စိတ်တတ်ကြမယ်လူကိုမျောလင့်တယ်ဆိုရင်စိတ်ပြတ်မယ်လူကိုမျောလင့်တယ်ဆိုရင်အဲ့ဒီကိုမျောတဲ့လူကအလူနာနေပြီးတော့မှကိုမျောလင့်တဲ့အတိုင်းဖြစ်မလာတဲ့အခါမှာအဲ့ဒီလူတော်မှခါတူခါတီးသွားမှဖြစ်တယ်အဲ့ဒါကြောင့်မိသားစုများဖယားသခင်ကနှုတ်ကပတော်ပြောထားပြီးသားဖြစ်တယ်နှာခေါင်းနဲ့အသက်ရှင်သောလူကိုကိုးစားသောသူကတဲ့ချိန်အပ်သောသူဖြစ်တယ်တဲ့အဲ့လိုပြောလို့ဘယ်သူနဲ့မှအဆိုစိတ်မလုပ်နဲ့လို့ပြောချင်တာမဟုတ်ဘယ်သူနဲ့မှမပေါင်းဖော်နဲ့လို့ပြောချင်တာမဟုတ်ပဲနဲ့လူပေါ်မှာအားကိုးလွန်တဲ့အခါမှာဖယားလည်းမကြိုက်ဘူးလူကလည်းအားကိုးမထိုက်ဘူးငါကြောင့်မိသားစုများကျွန်တော်အမြဲတမ်းမျော်လင့်ရမှာဒီဘယ်တော့မှကျွန်တော်တို့ကိုသက်စာမဖောက်တဲ့ကျွန်တော်တို့အမြဲတမ်းအကောင်းဆုံးပြင်ဆင်ပြီးတော့ထိုဖယားသခင်ကိုသာလဲအမြဲတမ်းမျော်လင့်ဖို့ဖြစ်တယ်ဒီကနေ့အဆုံးသတ်ပါမယ်ဧသေလလူမျိုးတွေကိုလည်းဖယားသခင်ပြောထားပြသဖြစ်တယ်အော်သူတို့မျော်လင့်ခြင်းတွေကိုလည်းတောင်းတွေမှာကြည့်တဲ့အခါမှာဂျန်တဲ့တိုင်းစပားတွေမှာကြည့်တဲ့အခါမှာမလာပါဘူးတဲ့အော်သူတို့မျော်လင့်ရသည်တဲ့အထက်ကဖယားသခင်ကောင်းကင်ကောင်းကင်ဘုံအရှင်ဖယားသခင်ထားနေပဲလာတာဖြစ်ပါတယ်တဲ့အဲ့ဒါကြောင့်မိသားစုများဒီတခါတည်းလေကျွန်တော်လူတွေမျော်လင့်တာလဲမဆိုးပါဘူးเนาะတခါတည်းဒါပေမဲ့လူကိုမျော်လင့်ရင်တော့စိတ်ပျက်စရာပဲများပါတယ်ဒါပေမဲ့အစင်မြတ်ကျွန်တော်မျော်လင့်ရတယ်ဘုရားသခင်ပဲဖြစ်ပါစေညိုးငယ်နေတဲ့အခါမှာအိုးကျွန်တော်မငြိမ်မိုးဖြစ်တဲ့အခါမှာအိုးအသိငယ်နေတဲ့အခါမှာအားငယ်နေတဲ့အခါမှာမိသားစုများအိုးအတိုင်းဝိုင်းကိုမမျော်ပါနဲ့เนาะတငယ်ချင်းတွေကိုလည်းအရင်မမျော်ပါနဲ့အိုးချမ်းတဲ့လူတွေကိုမမျော်ပါနဲ့ဘုရားသခင်နဲ့တည်းအချိန်ယူပြီးတော့မှဘုရားသခင်ကိုမျော်လင့်မှယုံကြည်ခြင်းနဲ့ဆက်ပြီးတော့ခြေလှမ်းပါဘုရားသခင်သင်ရဲ့အသက်တာနဲ့ပြီးတော့အနှစ်သက်ဆုံးအရာတွေသင်ရဲ့ယုံကြည်ခြင်းယုံကြည်သောသူတွေအတွက်မဖြစ်နိုင်ဘူးဆိုတာမရှိဘူးလို့ဘုရားသခင်ကအကြင်ကြင်နှုတ်ကပတော်ထဲမှာကျွန်တော်တို့အတွက်စကားပြောထားပြီးသားဖြစ်တယ်ဘုရားသခင်ကကျွန်တော်တို့အတွက်ပြင်ဆင်ပေးဖို့ ready ဖြစ်တဲ့ဂတိတော်ပေါင်းက9000မကနှုတ်ကပတော်ထဲမှာရှိထားပြီးသားဖြစ်ပါတယ်အဲ့ဒါကြောင့်မိသားစုများသင်ရဲ့အနာဂတ်အကောင်းဆုံးဆက်ပြီးတော့မျောလင့်ပါဆက်ပြီးတော့ယုံကြည်ခြင်းနဲ့အသက်ရှင်ပါဆက်ပြီးတော့ယုံကြည်ခြင်းရှောက်လန်းပါသင်အတွက်အမြဲတမ်းအကောင်းဆုံးနဲ့အရှိမစောင့်ကြိုနေတော့ဘုရားသခင်ဖြစ်တယ်ဆိုတာဤမြောက်လည်းပဲအားပေးခြင်းပါတယ်ခွန်အားဖြစ်တဲ့ဆိုရင် share ပေးပါလာမယ့်ပတ်ပေါ်ဒီနေ့ဒီချိန်ပြန်တွေ့မှာဖြစ်တယ် the word of faith devotional အားဖြင့်ဘုရားသခင်သင်ရဲ့အတွင်းလူကိုတိဆောက်ပေးပါစေရောက်ဘုရားရှင်သူ့ရဲ့ကောင်းချီးပေးပါစေ